ဒီနေ့မိကလွယ်လွယ်ကူကူကြက်တောင်မှန်ကင်လေးကိုကိုရီးယားချပါဂူရီခောက်ဆွဲလေးနဲ့တွဲပြီးတော့စားပြသွားမယ်နော်ကြက်တောင်မှန်15ခုကိုရှာလကာရီ3စွန်းတမယာရီ2စွန်းထည့်ပြီးညီနှမ်းပြအောင်ဈေးထားလိုက်ပါမယ်ပြီးရင်ရေတန်းနဲ့အနည်းဆုံး2ချိန်ပြန်စီးရပါမယ်အရသာနဲ့နှက်ဖို့အတွက်ဂျင်း5ပြားနဲ့ကြက်သွန်ဖြူတအုပ်ကိုထောင်းထားလိုက်ပါပန်းကမြားရဲ့အကြီး2စွန်းခရူးစီ3စွန်းငါးငံပြားရည်2စွန်းပြားရည်4စွန်းနှမ်းစီမွှေး1စွန်းစား1စွန်းနဲ့ငရုတ်ကောင်းမှုဇွန်းဝတ်တို့ကိုထည့်ပါမယ်ခုနကထောင်းထားတဲ့ချင်းကိုအရင်ညှစ်ထည့်ပြီးတော့ချက်သွန်ဖြူကိုတော့ထောင်းထားတဲ့အတိုင်းထည့်သုံးလိုက်ပါမယ်အားလုံးထည့်ပြီးသွားရင်တမအောင်နေပြီးတော့ရေခဲတတာထဲမှာအနည်းဆုံး1နာရီခန့်နှက်ထားရပါမယ်။တညလောက်နှက်ထားရင်တော့အရသာပိုကောင်းပါတယ်နော်။အရသာနှက်ထားတဲ့ကြက်တောင်မှန်လေးတွေကို air fryer ထဲမှာအပူချိန်180ဒီဂရီထားပြီးတစ်ဖက်ကို10မိနစ်နဲ့မိနစ်20ခန့်ကင်ပေးရပါမယ်။ဒါဆိုရင်တော့အရသာရှိပြီးအရန်ကိုမွေးတဲ့ကြက်တောင်မှန်ကင်လေးရပါပြီနော်။ကဲအခုမိကချက်ပေါက်ကူကြီးအချိုးနဲ့အဆက်ကိုတွဲပြီးတော့ပြုတ်လိုက်မယ်နော်ကြက်တောင်မှန်ကင်လေးနဲ့ချက်ပေါက်ကူရီခောက်ဆွဲလေးကိုစားလိုက်တော့မယ်နော်
ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်